ကျွန်တော်အားကြီးတဲ့ယူကြအောင်မလားနည်းနည်းယူမလားများများယူမလားတဲ့လောဘကြီးတဲ့ပုံကိုယ်တွေကိုလက်ဆောင်ကဘာလဲလို့ဆိုတော့တောဝါကြောင့်နဲ့မှာတရားအထုံနေရဟန်းယောဂီတပါးအဲ့ဒီယဟန်းယောဂီကတောဝါကြောင့်နဲ့မှာတရားအထုံနဲ့တော်လေးနှစ်ပေါင်းများလာပြီတဲ့များလာတော့ကြောင်းရှိမှာတိပ္ပိညီမှာစောင့်နေတဲ့ယောဂုဇုနာမင်းကြီးအဲ့ဒီယောဂုဇုနာမင်းကြီးကအိမ်မဲထဲမှာဆင်းပြီးတော့ပြောတယ်အရှင်ဘုရား အရှင်မြတ်တရားထုံနေတာလဲကြာလာပြီကြောင်းလေးကလည်းစုပ်လိုက်တာအဲ့ဒါကြောင့်ကြောင်းကောင်းကောင်းနဲ့နေရအောင်ကြောင်းများများနဲ့နေရအောင်အရှင်ဘုရားတန်ဖို့တွေများများရွတ်ပါတဲ့အာရောအမလဲပြေတာအဲ့လိုတန်ဖို့တွေရွတ်ပါဆိုတော့အဲ့တော့ဟိုကလည်းပဲအိမ်မဲထဲမှာပြန်ပြန်ငါလည်းပဲတန်ဖို့တွေအများကြီးရွတ်ထားပါပဲလို့ဆိုတော့အရှင်ဘုရားရွတ်တဲ့တန်ဖို့တွေကတောင်ကျွန်းတန်ဖို့တွေတမျိုးပဲရှိသေးတယ်တဲ့ ကဲတော့ပြေတာတို့ဘုန်းကြီးတို့အခုရနေတဲ့တန်ဖို့တွေကဘယ်နှမျိုးလဲတမျိုးပဲဒါပါတန်ဖို့တွေလဲဟုတ်တယ်ဘုန်းကြီးတို့ရတာတောင်ကျွန်းတန်ဖို့တွေတမျိုးပဲရှိသေးတယ်အဲ့တောင်ကျွန်းတန်ဖို့တွေကိုပဲတချို့ပုဂ္ဂိုလ်များပြီးပြင်းပြင်းမရသေးဘူးတချို့တန်ဖို့တွေမှာကိုပဲဂါထာနှစ်ကျောင်းတော့လွတ်နေတာရှိသေးတယ်တန်ဖို့တွေအမျိုးမျိုးအကြောင်းအဲ့တော့အရှင်ဘုရားယွတ်တာကတောင်ကျွန်းတန်ဖို
ဒီတာဘသူကဖွဲ့ထားတော့နတ်တွေကဖွဲ့ထားတယ်ဆိုရတဲ့ဒီတန်ဖို့တွေဟာတန်ဖို့သေးလို့လားကြီးလို့လားအော်နတ်ဖွဲ့တဲ့တန်ဖို့တွေတို့ပြိတာကြရတော့မယ်ဆိုတော့ဟိုမမျောလည်းမဲခဏလေးသုံးလုံးကိုရထားတဲ့ပုဂ္ဂိုလ်များလို့ပေါ့တို့ပြိတာကမမျောလည်းမဲခဏလေးသုံးလုံးမရခြင်းမို့လားအော်ရခြင်းပြေချမှတ်တာကြရတော့မယ်ရတော့မယ်လို့သိတယ်မအောင်မေ အခုလည်းပဲအဲ့လိုပဲနတ်တွေပွဲထားတဲ့ကာထာလေးမျိုးကိုရတော့မယ်လို့ဆိုတော့ပြည်သားတို့ကဝမ်းသာစရာမကောင်းဘူးလားကောင်းတာပေါ့ဘုန်းကြီးအဲ့ဒီပခုတ်ကူမျိုးမှာတဘိုးတွေလာကြတုံးရနေကစပြီးတော့တရားဟောတော့အဲ့ဒီတန်ဖိုးတွေအကြောင်းထည့်ပြီးတော့ဟောတာကိုဟောတော့မျိုးကွာလူတွေဆိုတော့မျက်စိကြီးနာကြီးပုဂ္ဂိုလ်တွေဆိုတော့အမလေးတရားပွဲလဲပြီးလဲပြီးတော့လာလိုက်ကြတာတခါဒီကတော့ဒကမတွေကပူစာဦးကလေးတွ
အဲ့ဒါနဲ့တခါတယောက်ကလာတယ်အရှင်ဘုရားတဲ့နတ်ဖင်ကတရားပွဲမှာတပြီးတော့မှုအောင်တံပုတ်တွေအကုန်လုံးရိုက်မယ်အဲ့ဒီတံပုတ်တွေကိုတပြီးတော့ပေးပါဟာဝန်းသာလိတာတခါကြီးဆိုတံပုတ်တွေကိုသူကအကျွဲပေါင်းတစ်ထောင်ငွေတစ်ထောင်ပေးပြီးတော့အများဆုံးရခိုင်းပြီးတော့မှနောက်တနေ့ဝေးပြီးတော့မှဘုန်းကြီးလည်းပဲအဲ့ဒီမှာ50-60လောက်တောင်းလာပြီးတော့နယ်လက်ခေါ်လိုက်တာဟိုကတောင်းတရားတောင်းနဲ့ကုန်ပါလေအဲ့တော့အဲ့ဒီတံပုတ်တွေကိုနတ်မင်းကြီးကလာပြီးတော့အိမ်မက်ထဲမှာ9ရက်8ရက်လောက်လာပြီးတော့သင်ပေးရတယ်။ဟိုကလည်းပဲအဲ့ဒါကြာနာသင်မှမျိုးတော့ရသွားတာကိုရသွားတော့အဲ့ဒီရဟန်းတော်ကတံပုတ်တွေယူလိုက်။ဖောင်းနဲ့ပိန်နဲ့မှတ်လိုက်။တံပုတ်တွေယူလိုက်ကြွားတယ်လမ်းနဲ့ခြားတယ်မှတ်လိုက်။တရားမှတ်လိုက်။တံပုတ်တွေယူလိုက်ရွတ်ပါများတော့ဘာတရားမှဟောတရားမလို့ပဲနဲ့သူ့မှာကျောင်းတိုက်ထဲမှာတော့အကျောင်းထဲမှာဆောက်ဖို့နေရာတောင်မရှိတော့ဘူးတဲ့။ကျောင်းနေအပြစ်တိုက်တယ်တဖွေးတဲ့။စွန့်လူမဲ့လူတွေကလည်းပဲပေါ့။သင်ကားလူမဲ့လူတွေကလည်းပဲဟိုတံမညဆရာတို့လိုဖြစ်သွားတာပေါ့။တို့ပြေတာဘာတွေရွတ်လို့ပါလဲပြေတာကိုရွတ်ကြအောင်မလားဟုတ်ပြီဟုတ်ပြီသူချမ်းသာကြင်တာကိုအဲ့ဒါလိုဆိုတိုက်တလုံးရှိတဲ့ပုဂ္ဂိုလ်တိုက်ငါးလုံးဖြစ်မယ်ရွှေတစ်ပိတ်တာရှိတဲ့ပုဂ္ဂိုလ်ရှေရွှေတွေ10ပိတ်တာလောက်ဖြစ်မယ်ကာတိရှိတဲ့ပုဂ္ဂိုလ်10သီးလောက်ဖြစ်မယ်တို့ပြေတာကနည်းနည်းချမ်းသာကြင်လားများများချမ်းသာကြင်လားတော်သားပဲအဲ့ဒါကြောင့်အဲ့ဒီတန်ဖို့တွေ5မျိုးဒါလေးကိုတော့ပြည်သားပြီးပြီးပြင်းပြင်းဆိုမယ်တကယ်လိုချင်တဲ့ပုံကိုလည်းပဲဘုန်းကြီးမှာလာပြီးတော့ကိုယ်အနဲ့ကိုကိုယ်လေးလေးနဲ့ကိုရေးဆရွက်တော့ပေးကြမရှိပါဘူးအနေနဲ့ရရမှာကလောမှာတော့ဆရွက်ပေါင်းတစ်ထောင်ကျော်ရိုက်ကုန်တာပဲဟိုကတောင်တရာတောင်ဘယ်မှာရရိုက်ကုန်တယ်အဲ့ဒီတံပုတ်တွေကလူကြိုက်များတယ်များမှာပေါ့တို့ကနိဗ္ဗာန်ရောက်ကြောင်းကမပါဘူးဘဝချမ်းသာရေးပဲကိုလောကလူသားတွေကလည်းပဲနိဗ္ဗာန်ရောက်ကြောင်းနဲ့ဘဝချမ်းသာရေးဘာကိုအာတန်ညပါလဲပြည်သားမာနာပြောသစ္စာတော့ပြည်သားကိုဘာကိုအာတန်ညတော့ဟုတ်သားပဲချမ်းသာအောင်မယ်ချမ်းသာအောင်မယ်ချမ်းသာအောင်မယ်ကဲတို့ပြိတ္တအရှိကျွန်းတန်ဖို့တွေကိုဆိုကြည့်ကြရအောင်နဲ့မြတ်စွာဘုရားကိုတန်ဖို့တွေနဲ့ပူဇော်ကြမယ်မျက်စီကလေးမှိတ်လဲဥကလေးချီတဲ့တန်ဖို့တွေ၅မျိုးတည်တည်ချာချာပူဇော်ကြရအောင်နဲ့အရှိကျွန်းတန်ဖို့တွေ
အခုအချိန်မှာအလွတ်သေးချာဆိုမယ်နောက်လူချင်းတဲ့ပုဂ္ဂိုလ်တံဘောတွေကိုကိုယ်ကနဲ့ကိုယ်ကူးပြီးတော့ယူတအိမ်လုံးတဆွေလုံးတစ်မျိုးလုံးချမ်းသာအောင်တဲ့အရှိကျွန်းတံဘောတွေတည်တည်ချာချာဆိုကြည့်မယ်တံဘောတည်အထာဝီသင်္ဆာသဘာတေဇံသဘာကုဏံသဘာတုခံ ລະບັດຕຸເມສາລະວີສາລະສະຣີສະສາຍັງເປັນສະບຸດທະມະຫາເຕຊັງສາບິນຍຸດຕະຍານະວະຣັງ Tabba Tataru, Tabba Bayam, Vina Tandu, Ade Dato. Miaujion Tambo Tiku Sebro Puzo Jaya Aung. Tambo De, Tawi Densa, Pensa Tata, Taha Tani, Dvata Tinsa Taha Take Kingayam Waluka Sone Prasidwa Mahapongle Namami Siradamaham Tetam Jaminsa, Tanginsa, Adrena, Namamaha, Namegara, Nubawena, Taidawa, Tabe, Ubadawe, Aneka, Andarayabhi Vinatandu Adedato And now John Tambodhi Sebiro Buzo Jaya Aung Tambodhi Atawi Dinsa Twawi Dinsa Ime Bodha Eka Tainda Tabe Bodha Tutainda Sa Maha Bodha Pensa Vida Bodha Niti Tutainda Bodha Bhavana Edena Bodha Gunena Tetam Tamesa Tangesa Adrena Namamaham Namekara Nubawena Taitawa Tabe Ubadawe Aneka Andarayabhi Vinatandu Adedato Now Beso Aungdan Bode Palolo Aungyene Siwae Jiwae Binyaye Nainganye Palolo Aungyene Aungdan Bode Tambodhi Atawi Tati Mama Gisadi Purato Pensa Bodha Mahatizo Mama Dithani Tetati Deva Ditam Marakandu
Mesia Mingalan Egan Tabepi Me Namatami Kune Abadi Bogale Riyanisa Tabatan Tabakanisa Tabato Nadi put out at Tambodi Limuva. Told Yogi Boko, Miajani Japit at Tambodi, Siga, Taimbini, a Chinese Jalo, Kuha Kobe, a Lusujaya, my labida. Okay, you Tambodi Suja also, so like Tambodi Tawi Desa, Twada Desa, Taha Taki, Pesa Tada. Dadani Namami Ira Tamaham Abaka Waluka Kinga Ananda Nebuta Sina Teta Damesa Tangesa Adrena Namamaham Namekara Nubawena Heidawa Tabe Ubadawe Neka Andarayabi Winatandu Aditato Aditato Luswadishu Aditato Aditato Lushin Aditato Chwime Wa Akong Long Dago Solo there. Hari Tambodi and Nadi Bebo to Sugar Nale, the Sugar Namlebu, Hari and Nadi Beba Suya, Macamula, Canada Tambodi and they were not my vanilla one. Nadi Alonthia on Dobby Tadole, Gulichija Onzo, Nazi Ule Maitaba, Sujijaya on Atawi down Lomba Bawa. Don't look at me. Yana young pay. I'm bait they need. Najaces who gone up. Dumbo desa. Dance on Bama. Yan young watching. This up when limb. Mendo Golagao Wada Densa Taha the Gay Neighbor came out somewhere Leon D. The town, the town Gonda Tambo Desa Lion Bama. Yang Wapin, this Lin Biao, Yapong Gondo Golagao, Pinsa Tada, Tahatani, Long Dai Sajawala, Gongwa Yang Shin, Nathing Gondo. Tambo desa, Neyong Bama, Nyayong Wapin, Tisa Lintain, Nyamu Nino Gulagao, Hambayada Birodi, Tirata, Ukao Yirana, Ya enga pien namami shikho vai shimpaya ginga ginga ya ginga mietwin nai waluka shijia gonda tero di
Abaka Neja Gondei Nebuta Ponza Tenyue Nyeda Muja Gombido Sina Nausye Panla Mangabiago Ariyame Hongyang Sepien Chopye Lueku Aungda Muda Hayashin Bangduga Ananda Inchagana Yidwe Manle Songgan Daimyao Mayang Nanyago Dezinesa Topiashin Bangduga Lagao Dedang Tungate Tatao Natao Najeshi Sugongda Hayashin Maye Matuwe Naingongda Hayashin Bangdo Yi Shamesa Tiyaro Miyako Lagao Sangensa Tvita Tangaro Mya Bangu Lagao Adarena Adarang Yudeswa Namami Shikobai Shimpaya Namekara Nubavena Ito Shikobuda Humiyo Manliyo Kato Yato Kaumukao Siranato Jiao Tabe Kade Oto Long Song Gonda Ubadawe Piyan Hudamiya Abando Di Taitawa Pe Piao Yue Neka Andaraya Bi Tabamaka Miala Dwe Dwe Andare Hudamiya Abando Di Ade Dato Ade Dena Ajwin Ajyam Shido Apshin Vina Tandu Yaubya Jabase Gondadi Ari Dhammo Rigo Jenye Khaka Thaka Thaka Jibba Miyama Soyeno Pratama Namadde Andre Kinyi Chugaro Chachin Lengi Tuya Mapshe Bare Namadde Ka Siwai Chiwai Sada Yaya Tani Dacha Diye Lage Do Tote Sinayne Thambu Di Kataro Thambu Diye Swani Go Pyo Me Suwe Tani Lung Pyo Dham Kounai Mabu Pong Nale Deku Tani Gama Saumare Ma Tui Lai Daga Maji Diyao Dwali Ya Thambu Di Amyaran Yo Ari Dagamai Siddhwara Mordoji Dizin Lua Mahmyo Lien Bene Ari Uza Wekye Thayma Mordoji Dizin Lua Myugwara Mordoji Dizin Lua Myugwara Suro Pita Senna Jibiro Ari Lua Nen Myugwara Ita Mordova Bara Pogude Padu Ma Adem Sinyao Ari Dagamai Diyagora Thambo De Yona Yoyne Be Adekhame Suro Myasi Mibro Yodwara Yene Lua Nema Lamadi Tuchibiyane tene tile taaligo tatiya bi nabbezoon bhaama madirobe ne tatiya re chenga ma miyasi phoenji laito seyong bo ma luna apshene yao ni re pataya ma lai mashi tuya chene go tete chaya laibro sanse ji laito tugo batuga la polo bo ma lai madi
Siawane ga lebe mati, pawanje ga lebe mati. Siawane meji lai do di. Afaji go labo re luna shini ga. Akong long pepju senje webiro labo jare. Bebyan dwa lo dwa male mati lai fu re. Aira dobe da gozao na dwe ga. Po be re sura maten siawula be da. Aray moto wa bada da zin on at yao ma adem shenyao tu te yao be re. Nambo di ye aswa. နောက်တော့ကမြေကန်းတဲ့ဘက်ကတ်တာတဲ့မော်တော်ကြီးတစ်စင်းအလွန်ပစ္စည်းတွေများတော့တခုတည်းများတွေကလာပြီးတော့တိုက်ကြ။ညဘက်မော်တော်ကြီးနားလဲရောက်လဲရောက်ရောမော်တော်ကြီးတစ်စင်းလို့အကုန်လုံးပြောင်းမနေ့ကျလာကြီးတော့မော်တော်ကရှိမြဲရှိမြဲညကျလာပြီးတော့တည်းများတွေလာပြီးတော့တိုက်ကြမော်တော်ကြီးတစ်စင်းလို့လုံးဝရှာမတွေ့မနေ့ကျလာကြီးတော့တွေ့မြဲတွေ့နေအဲ့လိုနဲ့နှစ်ကြိမ်သုံးကြိမ်လောက်ရှာပါများတော့မတွေ့တ
tambode, a mere tambode, you be roma. Jebo nego, ye tet, tambode in a ma, motto budget, a busy go in a pian, motto ugo, tambode in a lambro tare, so raw. The court and yard read down, a mean nine long, motto the zeno pioni, so raw. Tambode swung at Toby that ned la mia la. มีอะไรทาเอ้อตําบุตรเนี่ยอสวงโหตะเกติยะอ๋อเฉิ่มมะมะทักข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 ะยะเนี่ยขึ้นไหนมั้ยส่วนเนาะตําบุตรเนี่ยงาမျိုးลุงอยู่เองปูปิ๊ดอสวงแทบบาเด้เกเมตตาภาวนาอัจฉิญจุบวาไล่จะยะอ๋อเนี่ยเจตตาด้วยมา ญาตังกังฉันตาโกสิทธิ์เมบาสิญาตังโกสิทธิ์เมบาสิยิตตาด้วยมาญาตุงกังฉันตาโกสิทธิ์เมบาสิญาตุงกังฉันตาโกสิทธิ์เมบาสิยิตตาด้วยมาญาตัตตัง ฉันตาโกสิทธิ์เมบาสิยิตตาด้วยมาฉันตาโกสิทธิ์เมบาสิโกเอ็งโกเปลี่ยนไปแล้วอายุปุ๊บแล้วเมตตาปูไล่มั้ยโตเอ็งด้วยมาญาตุงกัง ฉันตาโกสิทธิ์เมบาสิโตเอ็งด้วยมาญาตัตตังฉันตาโกสิทธิ์เมบาสิโตเอ็งด้วยมานามยาสวาฉันตาโกสิทธิ์เมบาสิ นารุกาติเมมุမျိုးတစ်မျိုးလုံးပထမတန်ကဒုတိယတူငါတတိယတတ္တာသရုတ်ထနဒါလေးကိုအလွတ်ဆိုမယ်ဒါလေးကိုလိုက်ပြီးတော့ဆိုမယ်ဉာဏ်နဲ့ဟာတွေအလွတ်ဆိုတာအောင်လို့တေချာမှတ်ပြီးတော့ဆိုပါတို့မျိုးတွင်မှာတို့မျိုးတွင်မှာမြတ်တောင်ကဉာဏ်တာကိုစိတ်မြဲပါစေဉာဏ်တာကိုစိတ်မြဲပါစေ တို့မျိုးတွင်မှာတို့မျိုးတွင်မှာမြတ်သူငါမြတ်သူငါသံသာကိုစိတ်မြဲပါစေသံသာကိုစိတ်မြဲပါစေတို့မျိုးတွင်မှာတို့မျိုးတွင်မှာမြတ်တတ္တံသံသာကိုစိတ်မြဲပါစေသံသာကိုစိတ်မြဲပါစေတို့မျိုးတွင်မှာ นามยาสวาฉันตาโกสิทธิ์เมบาสิฉันตาโกสิทธิ์เมบาสิชาบลาเปตะลั่วๆเลิบปฐมตังกาทุติยตุงกาหลุอเชญญ์ตัตติยตัตตะตระวะฤอกုံลงสรุฏฐะณะมะเมมุမျိုးเนตะเนลงอเชญณ์ตองเมตะเนลงโทเนด้วยมามะตังกาโซไล ตัวเนตัวมามยาตังกาฉันตาโกสิทธิ์เยบาสิตัวเนตัวมามยา
tu ngā chāntā ko se nye bāze Do ne dwe ma yata ta chāntā ko se nye bāze Do ne dwe ma namya jwa chāntā ko se nye bāze Myanmar bi te bi lo to bi dwe ma yata ngā so lai Javala dwema miyadangam Miyadanga chanda ko se nyevase Sajavala dwema miyadunga chanda ko se nyevase Sajavala dwema miyadata chanda ko se nyevase Sajavala dwema nanya zwa chanda ko se nyevase Ari medda bunia lwele lwele te inda lo kali pausa ga ya on tinda Ari medda bunia ga monyin siyara phya ye medda bunia Ari siyara phya ya aku bongna dai medda bubo buba miyaro Sipane ingle di jija kajara luriga chaulung ajilu twa bieja duwara zinyan syaunya adilu medda bunia เตมยาบงสันนี่ดิจ้องแลจ่าละเด้เด้ชွန့်บ่เด้แก้จ่าตะโลลงวะบ่ปอกปาวุเปยตาเอ้อล่ะจ้ะดิเมตตาปูนี่ดิปูนี่แม้ส่วนสิทธิ์แลฉันตาแม้อันตระแลกินแม้สีบัวนี่แลตุ๊ดแต่บาเด้เด้เมตตาภาวนาปัวพี่รอจะนี่อุทิศตุรอจึงผิดแต่ปู่กูเมียก็ทานะกูอุษาเปยพี่รอขอจ่าတော့ทานะกูอุษาเปยพี่รออลุลุจ่าโลทานะจ้องแลปายะอ๋องตีละจ้องเลก็แลเนเนจิญญ์ ภาวนาจองเลยปายะอ๋องโตปิตะอัตโลเลยส่งๆเลยฮ้อยะเยไม่กล้ามุล่ะอ๋อดานาก็ตีลาก็ภาวนาก็สวยเนาะโตปิตะญาติ6นาทีปีจินมาปีเมนอกก็ตรงมาอีเดตะยาว่าไม่ปีกันถ่าไปแล้วปัญญาอ๋อมุล่ะอ๋อๆๆปัญญาไม่ปกว่าไม่เปียวดูว่าดิโลก็ตาถะปัญญามาก็ไอ้တော့ ณาจองเลปายาอองโลเปยตะโตตีปิสาผิดเตียะเลดิโกวิเวสักกะสักกะสักกะฮอจะณาจะยะอองเนี่ยตีขันพี่รอมาอเนงเลยเปยเสง5นาทีตะนาอีนีๆละพอมาบาอาจารย์จีมฮอบาวูเตอาตาเรตาระมะติโนตาเรสาตาระตะติโนเอตารังนาติกิสันติไม่สะติงกัปปะโกสระ อาตาเรอนิตตาระอไคมะมะสิเดสีบวะองค์ษะโกขันธาอะเตยะหันโดเมอะด้วย4ปิสิยะลัลละบะเตไนตาระมะติโนอะกาฤโกอะนิทินอยู่ณีจะบะเบกงอิเตโตอะนิโกอะกาทินอะกาโกอะนิทินอยู่ณีจะกงโดยะหันศีลุปิตุคะเป็นโดติไมสะติงกัปปะโกสระง เมษาวิเตลิเตเชสะยะอัญญ์ชิจะกงดิผิดล้วยตาระอเนเลบันตาระเตยะโกนาติกิสันติมุจฉะปัยปัยมยะสีไหนจะเลกงตะทีตุกะภาโกโซโลตะเลโลโซร
Siva Osaga Demio, Kokandaga Demio, Adega Demio, Pisiye, Shodiaye, Nandiaye, Tomio. Arago Tibiga Siara of Yajiga, Bobro, Mijero, Dua Bago Tablo, Sutada, Lelusura. Tangara Simia Miaga, Leve, Swan Ego Leve, Accounting Memoja. Tenga Nego Leve, Accounting Memoja. Jowny Gule, Accounting Memoja. Siri Gule, Accounting Memoja. ສວັນເຖິງງານຈ້ອງຊີດ້ວຍແນ່ເບລົງແລະໄລບໍ່ດີລູແນ່ເບອັດເຊັດເຊກູເຊນແນ່ຍານໍຫມູຕົວແລະສຍາດໍດີໂຕມຽນມາປີມາໂຕປິດັນແນ່ດະລາມຍາດະລາມານີຈາດະລາມານີຈາດະລາມານີຈາດະດາລີ້ກູຕິປິດິກະສຍາດໍພະຍາຈີກະອຽນມາຍາດີຈິນລົງລູຕັງການໍອຊິນຍາມຍາແລະເບສວັນເຖິງງານຈ້ອງຊີແນ່ລ້ານຊົ່ງມະນີບານແນ່ເດ มาเอลาเบดาเลคเลเรญญญญณีบาญัสสีเลเรญญญณีบาเอรามาเตียนฮ้อเดปกุเลตมาริยะเตียนนาเดปกุเลตมาริยะเตียนนาเดปกุวะโหกันตีกันติผิดๆตะชอกๆลุ่นิเมซอยินโตเปดายีโอกวนเนยีคันเบร่อปี้มะเลมะปี้ไหนมูยอกีปกุเมกะแลเบเลตะลุ่นลุ่นฉีตะลุ่นลุ่นญัสสีตะลุ่นลุ่นผิดนิเมซอยินบาเนบาคันนาเนตู อะดิไล่มาญาณปัญญาရှိပါတဲ့ปัญญาရှိမျက်စိနဲ့ကြီးလိုက်မယ်ဆိုရင်အကာတရားတွေလားအနှစ်တရားတွေလားအဲ့ဒီအကာတရားတွေကိုနှစ်တည်းမြန်းနိုးနေကြတဲ့လူသားတွေကလည်းပဲတူတလီလားတကဘာလုံးလားအဲ့လိုတကဘာလုံးကအကာတရားတွေနဲ့အချိန်ကုန်နေကြတော့တို့ပြိတ္တအကာတရားဆိုတာက ခိုင်မြဲတဲ့သဘောလားပျက်စီးတဲ့သဘောလားပျက်စီးတဲ့သဘောပါဗျာပျက်စီးတတ်တဲ့အကတရားတွေကိုသူပဲငါပဲအထင်လွဲပြီးတာယာနှစ်တည်းနေကြမယ်ဆိုရင်ဖြင့်တို့ပြိတ္တဘဝတန္တရာကြီးတဲ့ကောင်ကိုလွတ်နိုင်ပါဦးမလားမနိုင်ပါဘူးဗျာအဲ့ဒါကြောင့်တို့တရားနာပြိတ္တပေါင်းသူတော်ကောင်းတွေကညာမျက်စိနဲ့ကြည့်ကြမယ်ဆိုရင်အကာကိုယူကြမှာလားအနှစ်ကိုယူကြမှာလား มาไล่ตาปี้ไตอเนญญะโดปิตะโปซาโลยาเยลาโปกองนี่วาไหนเยลาวาไหนครับครับวาเห็นแล้วตรุตวาดิจูกုံเมะเบลุแล้วสรุปโดปิตะสิ้นซาจีบาชาเป็นเนี่ยตะเป็งโกคบคบปิรอไตเล้ไซจาบาเมียรอตะเพียเพียชาเป็นเยอกาเล้ดิโกบดุริก็ซาปิดเดอมาตาอเนซโซเดนีนีเยเยเล้โกโปดิวาไหนเยลา မဝနိုင်မှုဝိုင်းလက်တီးဖို့တင်ပါပဲအဲ့ဒါကြောင့်ဒါလေးကိုသိစေခြင်းလို့သီဝါရေးကြီးပွားရေးလို့ခေါ်ဆိုရတဲ့ဒုပိတ္တတို့ရှားခွေစုဆောင်ထားတဲ့ရွှေငွေတွေကြောက်တမ်းပရမြားတွေဆန်းသဘာတွေအိန္ဒိယတွေစတဲ့အသက်ရှိနေတဲ့ပစ္စည်းတွေကအကာလို့ခေါ်ရမှာလားအနှစ်လို့ခေါ်ရမှာလားအဲ့ဒီအကာတရားတွေကိုအကာတရားမှသိပါလျက်နဲ့အနှစ်လို့ထင်ပြီးတော့မှ มิมิปิสิเลเรเนี่ยนบอตบอจาနှစ်တက်နေမယ်ဆိုရင်ပညာရှိလို့ခေါ်ရမှာလားပညာမဲ့လို့ခေါ်ရမှာလားပညာမဲ့ပါဗျာအဲ့ဒါကြောင့်ပညာရှိဖြစ်ခြင်းရင်အကာကနေအနှစ်ထုတ်အောင်ကြိုးစားရမယ်မှန်လားပြည်သားမှန်ပါဗျာအဲ့တော့ပစ္စည်းတွေကဘယ်လိုလဲလို့ဆိုရင်ပြတို့ဘုရားလောင်းတကူတော်ဘုရားမိမိအင်းရှိမှာမန္တကြီးကတခု မျိုးလေကောင်းမှမန္တကြီးကတခုအရက်လေးမြန်မာတကားလေးပေါက်မှမန္တကြီးတွေကလေးခုလို့ဆိုတော့တို့ပြိတ္တအလှူပေးနေတဲ့မန္တကြီးတွေဘယ်နှခုဆောက်ထားတယ်အဲ့ဒါလို၆ခုမှလည်းပဲတခုတခုကိုတနေ့ကိုတသိန်းကုန်တသိန်းကုန်ဆိုတော့တနေ့ကို၆သိန်းကုန်လူနေတယ်တို့ဘုရားလောင်းဘယ်လောက်လူနေပါလဲအဲ့ဒါလို့လူနေတဲ့လူနေတဲ့ဆိုတာကတို့ပြိတ္တအကာတွေကနေပါထုတ်ထားတဲ့ဒူပါလေ มาไล่ตาเปยตาเยโดเตียนาเปยตาปองตุรกองโหลแลเปยยิกตาฐานะอติธิมาลาพี่รอมาอกาเรกะอนิดเตมะทุ่งจะไปบุหลังสวนสวนแลหลูเรติงกาสวนแลหลูเรจ้องสวนแลหลูเรอะหลอกอสออุเยเสสัตติภิเมเมสวนไนตะมะงาจะตะเสตยาเนยาตะตองณตองตะไตณไตอะโลหลูดานิเรสุรากะมะไขมาเรอกากะนิไขมาเรอะเนเผ่องพันธีไล่เตปัญญาสิตุรอเซน มาลาเปตาโตพะยาลองตุรกองก็แล้วเปโตเปตามีมีมาရှိတဲ့ပစ္စည်းတွေကိုနှမျောတွန့်တို့ခြင်းမရှိပဲနဲ့ဒီနေ့ကိုဘယ်လောက်ဖို့ဘယ်လောက်ဖို့လူပါလဲโตเปตาကိုဘယ်လောက်ဖို့ဘယ်လောက်ဖို့လူနေတယ်
6 သိန်းမိုးပါဖယံကဲထားလိုက်ပါစို့အဲ့တော့နေစေနေစေအကာတဲ့ကအနှစ်ထုတ်နေတဲ့သူတော်ကောင်းကြီးတနေ့သောအချိန်ကကာလတမယမှာနဘူဘောလက်တဲ့ညာသက်ဝင်ပြီးတော့မှစဉ်းစားနေတယ်ငါအသက်ရှင်နေစဉ်အချိန်ကကာလမှာတော့မလှူပဲလုံးဝမနေနိုင်ဘူးဒါပဲမဲ့လို့ငါမှရှိတဲ့ပစ္စည်းတွေကုန်ခန်းသွားရင်ပြင်လှူရမှာမဟုတ်တော့ဘူးဒါကြောင့်မတည်မချင်းနေစဉ်နေစဉ်လှူနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့တို့ပိဋကမိမိမှာရှိနေတဲ့ပစ္စည်းတွေတဲ့တနေ့တခြားဒီအလားကဲ့သို့တိုးတက်လာအောင်ဆိုတဲ့ရည်ရွယ်ချက်ကိုဘေးဘယ်ထားလို့နေစဉ်လှူနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့စီးပွားရှာအောင်မေဘာလို့ပါပါလဲသူဘုရားလောက်စီးပွားရှာထွက်မှာကတို့ပိဋကချမ်းသာခြင်းလို့ရှာမာလာလှူခြင်းလို့ရှာမာလာတို့တရားနာပိဋကတဲ့နေ့စဉ်နေ့စဉ်ရောင်းဝယ်ဖောက်ကရှားဖွင့်နေတာကလှူဖို့ရှားသလားချမ်းသာခြင်းလို့ရှားသလားမှန်တာပြောသစ္စာချမ်းသာခြင်းလို့ရှားတာမှန်ရင်လားမှန်လားပိဋကအဲဒါလို့ချမ်းသာခြင်းလို့ရှားနေတဲ့ရည်ရွယ်ချက်ကလောဘဥစည်းတယ်ဘာဥစည်းပါလဲကုသိုလ်လားအကုသိုလ်လားလူနေအောင်ရှာမယ်လူနေအောင်ရှာမယ်ဆိုတာကကုသိုလ်ဆန္ဒပါခေါ်ပါလေကုသိုလ်ဆန္ဒဆိုတော့သူ့မှာအကုသိုလ်မကင်းဘူးလားအာသကုသိုလ်ကင်းလိုက်တဲ့သူတော်ကောင်းကြီးတဲ့နောက်တစ်ခုတို့ဖျားလာဟောတကုသိုလ်အချိန်ကကာလတမယစီတုံးကတော်ထဲမှာရာထွန်ရာလှုပ်ရှားရပါတဲ့တောင်သူဦးကြီးတယောက်ဖြစ်ခဲ့ပါသည်သူရဲ့ရာထွန်နေကြရာွက်ကြီးကလည်းပဲအရင်တုန်းကဒီနေရာမှာတထေကြီးတွေတထေကတော်ကြီးတွေနေသွားကြတဲ့နေရာလူလည်းမလူရဲ့စားလည်းမစားရဲ့သုံးလည်းမသုံးရဲ့ပေးလည်းမပေးရဲ့အဲ့တော့မိမိမှာရှိနေတဲ့အကာတရားတွေကိုသူကအနှစ်ထုံနိုင်ရဲ့လားမထုံနိုင်ဘူးအကာကိုပဲသူကအကောင့်ထင်ပြီးတော့ရွှေကိုပဲရအောင်စုငွေတွေရအောင်စုအဲ့လိုနဲ့စုရင်းစုရင်းတို့လိုပြောကြပါစို့မိမိမှာရှိနေတဲ့ရွှေတဲ့လေးကိုပျောက်ပြက်မှဆိုရင်လုံးလို့ဆိုပြီးတော့မှမြေကြီးထဲမှာမြုပ်ထားတယ်ဘယ်ထက်မြုပ်ထားပါလဲအဲ့လိုမြေကြီးထဲမြုပ်ထားတော့တို့တို့ပြောကြပါစို့အဲ့ဒီတထဲကြီးတဲ့တထဲကတော်ကြီးတွေကမြေကြီးထဲမြုပ်ထားတဲ့ရွှေတွေကိုမှမသုံးမစွဲရမီသူ့ရဲ့ခန္ဓာနဲ့အသက်ကတော့ပြိတ္တမြဲရဲ့လားအဲ့လိုမမြဲနိုင်သည့်အတွက်ပစ္စည်းနဲ့ခန္ဓာခန္ဓာနဲ့ပစ္စည်းပစ္စည်းကအရင်စွန့်ရင်စွန့်မစွန့်ရင်ဘယ်သူကစွန့်သွားမလဲတို့ပြိတ္တအဲ့လိုအစွန့်ခံရတယ်ဆိုတော့ပညာရှိလို့ခေါ်ရမှလားပညာမဲလို့ခေါ်ရမှလားဩပညာမဲတဲ့ပုဂ္ဂိုလ်ကဒီလိုပေါ့ပစ္စည်းတွေထားခဲ့ပြီးသွားလေကန့်လန့်ကန့်လန့်ကန့်လန့်လည်းဘယ်ရောက်လို့ရောက်မှလည်းမသိကဲထားပါစို့အာသလိုနဲ့ပညာရှိဘုရားလောင်းသူတော်ကောင်းကြီးကနွားကြီးနဲ့တရှင်နဲ့ထွန်းကြီးနဲ့အဲ့ဒီနေရာမှာရာထွန်ပြီးတော့နေရင်နေရင်နဲ့ဒုပိဋကငပြောတုံးထွန်တုံးလောက်ရှိတဲ့ရွှေတုံးကြီးတုံးကိုသွားပြီးတော့ထွန်သွားနဲ့ချင်းမိပါသည်ဘာတုံးကြီးပါလဲဩရွှေတုံးကြီးသွားပြီးတော့ထွန်သွားနဲ့ချင်းမိတော့တို့ဘုရားလောင်းကြီးကထွန်မောကအသာဆင်းပြီးတော့မြေကြီးလေးအသာရက်ကြည့်လိုက်တော့ဩရွှေတုံးကြီးဟဲ့ရွှေတုံးကြီးထွန်တုံးလောက်ကြီးရှိတဲ့ပရိသတ်ရေအဲ့ဒါတော့ထွန်တုံးလောက်ကြီးတဲ့ရွှေတုံးကြီးကိုတို့ဖျားလောင်းဆိုတော့လောဘကတိတ်မကြီးပဲကိုပရိသတ်ရဲ့အဲ့တော့သူ့မှာလည်းရာထုံမို့ကလည်းအချိန်ကလည်းရှိသေးတော့အဲ့ဒီရွှေတုံးကြီးကိုမြေကြီးလေးနဲ့အသာရဖုတ်ပြီးတော့မှသူကနွားကြီးတစ်ချင်းနဲ့ရှေ့ဆက်ပြီးတော့ຢာကွင်းတစ်ကွင်းလုံးမပြီးမချင်းထွန်နေပါတဲ့ပရိသတ်ရေကဲဒီနေရာမှာစဉ်းစားကြည့်ပါတို့ဒီကတုံလဘသူတော်ဇေများနဲ့တကွာပိဋကတ်တို့အကယ်၍များအဲ့လောက်ကြီးမားတဲ့ရွှေတုံးကြီးတွေ့မယ်ဆိုရင်ຢာပဲဆက်ပြီးတော့ထွန်ကြမလားရွှေတုံးထံပြေးကြမလားမှန်နာပေါ့ပိဋကတ်တို့တုံလဘຢာများကຢာပဲဆက်ထွန်မလားရွှေတုံးထံပြေးကြတော့မလားဘာပြောကောင်းမလဲဒီလောက်မှရွှေတုံးရဒီလဲတော့ကြည့်နေပါဦးမလားပိဋကတ်ပဲကြည့်မလဲနဲတာမှမဟုတ်ဘူးငါပြောတုံးတော့ကြည့်ရှိတာကိုအဲ့လိုနဲ့တို့တို့ပြောကြပါစို့ညာဆက်ပြီးတော့ထွန်းထွန်းပြီးပြီဆိုတော့ကျမအနွားတွေကိုအိမ်ပြန်လို့ကဲငါတယောက်တည်းရွှေတုံးထမ်းပြီးတော့ပြန်တော့မယ်ဆိုပြီးတော့မှတို့ဖျားလောင်းကရွှေတုံးကြီးသွားပြီးတော့ဖောပြီးတော့မှကတောင်းညောင်းလောင်းအောင်ကျဲငါဟဲ့ယောက်ျားဆိုအတင်းအာရမအဖျားကထမ်းလိုက်အရင်ကထမ်းလိုက်ဘယ်လိုမှထမ်းလို့လုံးဝထမ်းလို့မရဘူးတဲ့ပိဋကတ်ရေရွှေကလည်းပဲဂျပန်ရွှေလားရွှေအစစ်လား
ไอ้หลอมาหลอมะยาเหรอพะยาล้องว่าญาณปัญญาเลยเนี่ยพะยาล้องสรอกตุ๊เมียขอเองได้เป้กะดานะนี่เป้เนี่ยเอามาก็ไอ้หลอชวยโรญีอ่ะงาถ้าหลอมะยาถ้าหลอมะยาเจนตีเป็นเลยงาเนี่ยไม่ไถคู่เนี่ยดูเลยไอ้หลอไม่ไถได้ชวยโรงโหไถอย่างลงมั้ยปัญญาชีก็เบลอลงมั้ยไอ้หลอสรอกชวยโรญีโหตัวถ้าเนี่ยหมดเล็กเล็กเนี่ยใส่เนี่ยม้ําไปแล้วมาเล้ใบใบมั้ยลูก เป็นใบใบมั้ยล่ะเล่ใบเล็กๆเนี่ยอบัวนี่ผิดๆเล็กไก่ไปแล้วมาใบมั้ยล่ะไปโหลใบได้เลยแล้วสรุปอ๋อดีเว้ยปฐมะตะไบงาหลูมั้ยเด้ปฐมะตะไบงาบาลงมั้ยล่ะอะนี่ดุติยะตะไบงาซ้ามั้ยเด้ดุติยะตะไบงาอะนี่ตติยะตะไบงาတော့โตไอ้หนองปริโภคก็อะต้องอ๋องเนี่ยเหวยโหยาต้องมั้ยเด้ตติยะตะไบงา သုံးပါလေဟာဒီသရုပ်ထတစ်ပိုင်းကတော့၃လုံးစားတဲ့သရုပ်ထတစ်ပိုင်းက၃လုံးစားတော့ဘယ်အဲ့ရတယ်မှာစားရမှာလားဩအသက်ကြီးရင်စားဖို့ပေါ့ပေးတတ်ရေတို့ဘယ်နှပိုင်းပိုင်းလိုက်တော့ပထမတစ်ပိုင်းကဘာလုံးမဲတုတိယတစ်ပိုင်းကဘာလုံးမဲတတိယတစ်ပိုင်းကဘာလုံးမဲ သုံးဆောင်ပေါ့အိမ်တော်ပရိဘုရားပစ္စည်းတွေဘီဒီယိုတို့တီဗီတို့ကက်ဆက်တို့ရေဒီယိုတို့အိမ်မှာအကြကြနာရေကက်တက်တာတို့နောက်ပြီးတော့ဟိုတီတီတုံးတို့ဂျွိုင်းတို့စုံလို့ပေါ့လေအိမ်မှာသုံးဖို့ပစ္စည်းတွေအဲ့ဒါတွေသုံးဖို့ရအဲ့တော့စရုပ်တာတစ်ပိုင်းကဘာလုံးမဲတုံးလုံးစာချန်ထားရမှာနောက်အသက်ကြီးရင်စားဖို့သားသမီးတွေမကြွေးလက်မကျင်စားဖို့ဒုဗိဒ္ဓဒါလေးကိုအမှားရအောင်ဆိုကြည့်မယ်လူလဲလူ สาเลสะสาเลสะตองเลตองตองเลตองทาเลทาทาเลทาลูเลลูลูเลลูสาเลสะสาเลสะตองเลตองตองเลทาสาเลสะสาเลสะตองเลตองตองเลทาสู้จิไล ကဲတော့ပြည်သားမိမိမှာရှိတဲ့ငွေတွေကြေးတွေကိုဘယ်နှစုခွဲရမလဲပထမတစုကဘာလို့ဖို့လူဖို့တဲ့ဘုန်းကြီးတော်တော်လေးကကလောမှာရှမ်းပြီတောင်းမယ်ကလောမှာဆဲစကားနေသွားဖွယ်နဲ့နှစ်စင်မယ်ငါးနှစ်ရှိပြီအဲ့ဒီမှာရှမ်းတဲ့ကမာကြီးတွေမြေတကမာကြီးတွေပထမတစ်ပိုင်းဘာလို့ဖို့ဆိုစောဖို့လူဖို့ကရင်လှူစားမအောင်တကမာကြီးတွေစားဖို့ကရင်လားဆိုစားဖို့ကရင်ပေါ့ဗျစားပြီးမှလှူနေမှာပေါ့တဲ့ဆ
ထိုက်တောင်ဆိုပြီးတော့မှဘယ်နှစုခွဲထားရမလဲပထမတစုကဘာလို့ဖို့ဒုတိယတစုကသာဝကတကမကြီးတွေအိမ်မှာငွေတသိန်းလောက်ရှိရင်အကြောင်းကိုဘယ်လောက်လူရမလဲကဲမပြောတော့ဘူးသူတို့မပြောတာနဲ့မပြောတော့ဘူးကဲထားပါစို့ အဲ့ဒါလို့နဲ့တို့ဖရားလောင်းကစိတ်ကလေးနဲ့လေးပိုင်းပိုင်းပြီးတော့မှရွှေလုံးကြီးကိုမှလိုက်တော့ပေါ့ပေါ့လေးပခုံးပေါ်မှာပါမှအားနဲ့အနေနဲ့တော့ထမ်းရမလို့ဘူးတဲ့ပရိသတ်ကြီးလေးပိုင်းပိုင်းလိုက်တော့မိမိနဲ့ထိုက်တန်တယ်။ဩငါတယောက်တည်းစားမယ်ငါတယောက်တည်းဝတ်မယ်တို့မိသားစုချမ်းသာအောင်ဘသူမှမသိပဲတိတ်တိတ်ပုံးလေးချမ်းသာအောင်ဆိုရင်ဒီရွှေတော့ထမ်းလို့ရရဲ့လားပရိသတ်သူနဲ့ထိုက
เนี่ยๆป่าวลาไปซวยเองตะท่องโบณท่องโบป่าวลาไปซวยบ่าโกแท้ไปแล้วอิญเส้นซ้ําแม้นโอ้ตอดาเว้ไอ้โหลซวยเนาะฉันตาอูแม้โตไปแต่ดอกอะหลออีเวจะกางๆเนี่ยลุนแนอลุนแนอซอแต่อีเวจะเนี่ยเป็นแลขี้โกสีบัวเสียถั่วลาได้พญาล้องตัวรอกางนี้ အရှင်ဘိစေကဗုဒ္ဓမထေရကြီးကလည်းပဲလောကကိုညာနဲ့ကြည့်လိုက်တော့ဘုရားလောင်းသူတော်ကောင်းကြီးစီးပွားရှာထွက်တော့မယ်အန္တရာယ်ဖြစ်အောင်မာလာညာနဲ့မျှော်ကြည့်အောင်အန္တရာယ်တွေးတော့မယ်သူရဲ့အန္တရာယ်ကိုကင်းရှင်းအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ငါကူညီမှတော်တော့မှာပဲဆိုတဲ့ရည်ရွယ်ချက်နဲ့ကောင်းကင်ခီးနဲ့ကြွားဘုရားလောင်းသူတော်ကောင်းကြီးကလည်းပဲတပည့်တယောက်ကိုခေါ်ဖနာကလေးအသက်ကလေးကို
जुआला रहा सिंबे जी का पूरा मथे म्याजी का
ခရလောင်းသူတော်ကောင်းကြီးနဲ့မနီမွေးအရမှာတဲတောင်ပြင်မှာရောက်ပြီးတော့မှညာလန်းနဲ့ပဲလန်းနဲ့ညာလန်းနဲ့ပဲလန်းနဲ့အမှတ်စစ်စစ်ကလေးနဲ့ကြွာလာသည်အနောက်တရံပုံညာခေတ္တလောကသာကောင်းမှုမျိုးကိုစိုက်ပျိုးရန်လဲရမြေကောင်းသဖွယ်နဲ့တူတဲ့သူတော်ကောင်းကြွာလာပြီတဲ့မျိုးစေ့ကောင်းကောင်းလေးကတို့ပြိတ္တာမိုးရေပေါက်ကလေးနဲ့တူလိုက်တော့အပင်ပေါက်လာရတယ်လို့ ตราเตยอดีหุตอမျိုးเสศีเดพะยาล้องก็เลยเวเลยามีเนี่ยตูลาบาเดอศีเปสิกะพุทธามเถรญาติโกเมียนไล่ดอโจเปยตาสุจินเสศีดีหุตอเป็นนี้ฤปอกมะลาบูลาอศีพะยายัดดอมูบาพะยาโลโซปิตุเยบูลีเนี่ยฉีบัวก็ลุนุฤโกเยเสตะเปกะเนี่ยตะตะยะตองตุมาปาเดพะนะอติกะเลโกหลูทีอะเสกะเลโกหลู ยะโคกะโตทิปนะโกลูยะไดกุโตกายอสวันตัตติอานุโบจอกตะปิญญุตาชวยญานโดจีโกมุขชะปัยปัยยาชิบายาชิยะบาโลอิอะศีพะยาโลสุตองปิโดมาลูไลบาติเอสีตัมปัตติดันตองชังไคปะเมวะตะเมตุโลตินโลโดสุตันตะลงตะกวาดิปิเสสุปิโดมาทีกะเลโกซาวพะนะกะเลโกสีกองยิงคีเนปะยันจวา တို့တော့ပြောကြပါတော့ဖရာလောင်းသူတော်ကောင်းကြီးပင်လဲခီပင်လဲတမောကြီးနဲ့ကြွားတော့ခொနည်းပြည့်တဲ့အချိန်ကမှာပင်လဲတမောပင်လဲတဲ့မှာတမောကြီးပြက်ပြီးတော့မှမိမိမေတော့အရတေသားကိုအာယုံပြုပြီးတော့မှခொနည်းလုံးလုံးကူးပြီးတော့နေရပါသည်တဲ့တို့ပေးတဲ့ဖရာလောင်းဘယ်မှာဒုက္ခရောက်နေတယ်ပင်နည်းရဲ့ကြာသွားပြီ เมฆลาเมฆลาဆိုတဲ့နတ်သမီးကိုလည်းနမင်ကြီးတွေကတာဝန်ပေးထားသည်ဟဲ့သမီးခလားဒီပင်လေတဲ့မှာမျောလာတဲ့လူတွေကိုသေးသေးချာချာဆန်းစစ်မေးပြီးတော့မှနံပါတ်၁သရဏဂုံတီတဲ့ပုဂ္ဂိုလ်နံပါတ်၂ငါးပါးသီလလုံတဲ့ပုဂ္ဂိုလ်နံပါတ်၃မိဘကိုကြွေမွေးတဲ့သူတော်ကောင်းသားသမီးတွေမျောလာမယ်ဆိုရင်မေဃလာဆဲရမယ်မေဃလာဆဲရမယ်တဲ့ တို့တရားနာပိဋကဘောင်သူတော်ကောင်ပင်လေတဲ့မျောတဲ့ပုဂ္ဂိုလ်တိုင်းမေခလာနားရပါအောင်မလားတို့ပိဋကဘယ်လိုပုဂ္ဂိုလ်ဒီမှာဆယ်ရမလဲလို့ဆိုတော့ဒါလေးကိုတို့ပိဋကဆွဲအောင်ဆိုကြည့်မယ်တရဏဂုံလဲတီရမြေမိဘကိုလဲကြွေးရမြေ အနှမျိုးပါလေပိသသုံးမျိုးပါဆိုလိုက်ပါဦးသရဏဂုံလဲတီရမြီငါးပါးသီလာလဲမြဲရမြီမိဘကိုလဲကျွေးရမြီသုံးမျိုးဆုံးမှသုံးမျိုးဆုံးမှမေခလာကမေခလာကမုတ်ချကြရောမြီမေခလာကရမြဲပုဂ္ဂိုလ်ကဘယ်နှမျိုးပါလဲ နံပါတ်1နံပါတ်2နံပါတ်3ဟုတ်တယ်အဲ့လိုပုဂ္ဂိုလ်ကဘသူကကဲမယ်နတ်သမီးမေခလာလားမင်းသမီးမေခလာလားနတ်သမီးမေခလာမင်းသမီးမေခလာလားဘယ်ကဲနိုင်မှာမလဲကြံကြံပါမှာအဲ့တော့ မိဘကျေးဇူးအကြောင်းလဲနောက်ကြမှာဟောမယ်၃နိုင်ထိုးသွားပြီနောက်ပုဂ္ဂိုလ်လည်းပြန်ပြန်ညင်လာပြီနဲ့တူပါရဲ့အဲ့ဒါလိုမိတရဏဂုံတီးတဲ့ပုဂ္ဂိုလ်မျောလာရင်မေခလာဆဲရမယ်၅ပါးသီလလုံတဲ့ပုဂ္ဂိုလ်မျောလာရင်လည်းဆဲရမယ်မိဘကိုကျွေးမွေးတဲ့ပုဂ္ဂိုလ်မျောလာရင်လည်းဆဲရမည်လို့ဆိုတော့ဖះရောက်နဲ့သူ့ရဲ့တပြည့်ပြည့်တဲ့ပုဂ္ဂိုလ်ကလည်းပဲပင်လေတဲ့မှာမျောနေတာက
ကိုကိုကိုနေတာတဲ့အခုခေတ်ပုဂ္ဂိုလ်များဆိုရင်အဲ့လိုတလဇခုနှစ်ရက်တာကူရမယ်ဆိုရင်ပြအသက်တောင်ရှိပါဦးမလားမရှိဘူးရှေ့တုန်းကပုဂ္ဂိုလ်တွေအားကအားနာနဲ့အားကောင်းတာကိုအင်္ဂုလိမာလာကြီးဆိုလို့ယူသနာ၃၀၀ကိုအတင်းအဓမ္မပြင်းတာသူ့ကိုဘယ်သူမှကြောက်မပြင်းနိုင်ဘူးအခုခေတ်မိကြထားတွေကားတွေတောင်ဒီကောင်ကိုလွန်ပြင်းနေမှာမဟုတ်ဘူးတဲ့အဲ့ဒါလို့အဲ့လိုကိုအားကောင်းတဲ့ပ
ဒီတော့ကောင်းတဲ့စင်မှနေသည်သူမှထူးခြားတဲ့ကုသိုလ်ကညာနာဒါနာဆိုတဲ့ရှင်အလှူဖနာအလှူတဲ့တို့ပြည့်တဲ့ဘာကိုလူပါလဲ
Hello, yen luo lu ma da lien chan da me re ya na do tu ka do. Yen luo lu ma so yen bien do bie da la de lo jen chan da jen so de a jo de. Yen yin li ni ba da cha lo ma gai ma ne khali bao sa da da cha lo gai na di te ma khali bao sa ma ba ba u da pi pi ne ma lo ba ne. Te ya ho a la indi ma ya lo. Pien lo si ne bie me trep lo da thai ni ya ba de. Hello, Yana, or Duka, or Simbezega, but I'm a Tenyajiga, Debogo, Panama, Luyen, Penerema, Doka, Yoto, Menga, Babra, Jingo, Lukama, Sobiroma, a Simbezega, but I'm a Tenyajiga, Yana, Dana, Panago, Lukan, get the a John Diajo, Tiniama, Miklaga, Kayama, Soda, a Jodia, Boya, Badi, oh, then Menda, then Menda. Penerema cone balonguni, that then my pema light and I think okay, in a basu go do the letter, my own soda to pay along up. Oh, I then not me, I then not me, I have punk and jow. Then you have been Mimi yet, Dana, good daughter Kugu, Tila, good daughter Kugu, Bavana, good daughter Kugu, down Yamas, so in all, Lodi Mare. I then not me yet, the cone be met. Sugura, I don't know, Maluba. โจเตียนาปิตะบังตรอกาวโนพะยาล้องสุรากตุญญาโกอาโกดะลาโกอาโกโกดะลาอโกเกตุตุงางาตัตตวะริกะรอโกอาโกโกณีจะดะลาตุญญาโกอาโกณีจะดะลาอโอเชกะนะเปเมโซตุเรงาปี้จะอะเดมสีบายะกาวเนโซตุเรงาปี้จะอะเดเปพุงญีกะบาเรเปเรบาทาวเนเปเรเปโลตะโกจีเรซวยโจเปตะตุเรงามะปี้จะวุลา ตุญญาโกอาโกณีตะลาโกโกโกอาโกณีตะลามาตะลามาตะลาโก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 อาโกบาสุรากะตีละตมาติปัญญามายลาเปตะตะเนียเปญเปียวะเยนฐานะเยตีละเยภาวนาเยตะเนียเปญเปียวะเมซวยเปญพะยาเยเตยาเยสังฆาเยตะโกอาโกโกเดปุคคุริมายลาเปตะ တို့ဘုရားလောင်းသူတော်ကောင်းကလည်းပဲမိမိရဲ့အစွမ်းတတ်တိကြောင့်ရမယ်ဆိုရင်ပြန်လိုခြင်းပါတယ်အသင်နတ်သမီးရဲ့တကူနဲ့ဖန်ဆင်းပေးမယ်ဆိုရင်ပြန်ချေကနန်းလည်းမလိုခြင်းပါဘူးဗာမာလည်းမလိုခြင်းပါဘူးအသင်နတ်သမီးရဲ့လို့ဆိုတော့အသင်မင်းသားကိုယ်တိုင်အရှင်ပိစေကဗုဒ္ဓမထေရကြီးကိုယာနာဒါနာဖနာလူလူတန်းလာခဲ့သည့်ကုသိုလ်ကြောင့်ရမယ်အကျိုးတရားပါလို့ဆိုတော့ အသင်နတ်သမီးကပြောတာကဆင်းကိုလိုသလားမြင်းကိုလိုသလားရွှေငွေကိုပဲလိုခြင်းသလားပရမညာယရနာကိုလိုခြင်းသလားမြို့သမီးယရနာကညာကိုလိုခြင်းသလားရဲ့လို့အချင်းချင်းခါခါပြောလိုက်တာကျမ်းညာဖာမန်ွယ်ရေတဲ့နှစ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဆင်ရလဲပဲအကုန်လုံးနှစ်ကုန်သေးမှာပဲရွှေတွေငွေတွေရလဲနှစ်ကုန်သေးမှာပဲငါဘာမှမလိုခြင်းဘူးငါလိုခြင်းတာကရေတစ်ပေါက်မှမဝယ်နိုင်တဲ့လေကြီးတစ်စင်းတို့ပြေတာ
ยรณาคุณบาอภิเทศาบาได้ชวยเลยจีพันธุ์บิรมะมีเกณฑ์ชื่อแต่บุคคลก็เกิดมาสี่เดือนมีเมียยืนด้วยไงก็เลยก็ตื่นเตรียมไปไปบิรมะมาชีบิรมะโนจูใจจุดเดียวเลยเมื่อกลางนาทีก็เลยไปเป็นอะไรมาเมียนี่พยายามดูดูก่อนอยู่ก็จะอยู่อย่าไปช่วยบิรมะยรณาคุณบาเนี่ยบีบีชื่อแต่เลยจีบุคคลเต็มโลก ไอ้เราพยายามดูเราเขาไงแกจะโน้มไปสวยกว่าเลยบางคนแกจะไปบอกว่าเดินหน้าจะมีสุรอเต็นยังไม่สวยก็ตระหนักกันเลยมาดีงาบาดีแล้วเลยเจ้าเจ้าบ่บ่มีบางคนเนี่ยตะโกงงาตะโกงพิจารณาไม่กล้าเนี่ยตัวเดียวน่าพิจารณาดูได้มาแล้วแบบมีบางคนพิจารณาแต่มีเรื่องปัญญาเดียร์ลำมาบ้าบ้าขัดรูปอยู่มีเงินปากเงินพิจารณาดูเราเขาไงเอเช่นนั้นสั่นเต้าเนี่ยเอเช่นนั้นเนี่ยเนี่ยพิจารณาสั่งเสียวเนี่ยแต่ตามมีเจรนาเรื่อยสวยเป็นเจ้า
ဖြစ်တဲ့ကုသိုလ်တွေဖဏတိကိုလှူရတဲ့ကုသိုလ်တွေမိဘကိုစောင့်ရှောက်ရတဲ့ကုသိုလ်တွေအဖို့ဘာကကိုအသင်မေဆွေအမြဘေးဝေပါ၏လို့လေဘောကအမြဘေးဝေရေကူးရင်းတဲ့ဝါမြဝန္တာဒါရုခေါ်လိုက်တဲ့အတွက်နတ်သမီးကကဲတင်ပြီးတော့မှ
Mimi Nia Tanado, Yabula di Sora, Dobe, that the loan, Lulu, Goma, Omalam, Magono, Boo, Dinama, Solo, and Devega, Mimi Mashi, Tarabji, Sirega, Agadiala, Nidialam, Ari Agadiarega, and Neto, Jenna, so and Mimi Swan, and Mia Lu, Tangida, Tana, Gudo, Dwe, Agadila, and Nidila. Ari and Ned Dobby that book on his son and my Omalam. Masana and Dobu, Talego, my own soji man, Osa dead twin. And Ned twin. Twin Tanava. Osa dead twin. And Ned twin. Twin Tanava. Ozare, and it told of Bayaro. Tana the cool, not the cool. Bura got that and about we not go there, Chalpia, be your god, or Jenga, my UN is a Navy, a Pijao. Alara dan, Nidara, Kaimamachi there. Tarida, that e canago adavoji, Daro, Nidaraga. Dila on de do, Dila jigo no bogo do, Naiwa, Dila jigo no bogo do, ah. A bewad nadi kamandaro, yo de miano, sheko jim jibabe da dee.